ချို့ရုပ်ရှင်တွေကကြည်ပြီးမိသွားတတ်ပေမဲ့ခရစ္စတိုဖာနိုလန်ရဲ့ရုပ်ရှင်တွေကတော့ကြည်ပြီးအတွေးထဲမှာဂျန်နေခဲ့စေတယ်။တချို့ဒါရိုက်တာတွေကရုပ်ရှင်ဇာတ်ကားကိုရိုက်တယ်။ခရစ္စတိုဖာနိုလန်ကတော့အတွေးခေါ်တွေကိုရိုက်ကူးတယ်။မမန်တိုကတော့မှတ်ဉာဏ်တွေကိုမယုံကြည်ဖို့သင်ပေးတယ်။ Inception ကအိမ်မက်နဲ့အမှန်တရားကြားမှာရှိတဲ့နယ်နိမိတ်စည်းမျဉ်းတွေကိုဖျောက်ဖျက်ပစ်ခဲ့တယ်။ The Dark Knight ကတော့ဟီးရိုးနဲ့ဗီလိန်ကြားကတိုက်ပွဲတွေထက်လူစိတ်သဘောတဘာဝတွေကိုဖော်ပြပေးတယ်။ Interstellar ကတော့ space ထက်အချိန်နဲ့ချစ်ချင်းမေတ္တာတွေရဲ့တန်ဖိုးကိုဖော်ပြပေးတယ်။ Oppenheimer ကတော့အောင်မြင်မှုတိုင်းရဲ့နောက်မှာပေးဆက်ရတဲ့တန်ဖိုးတွေရှိရဲဆိုတာကိုပြသသွားတယ်။နိုလန်ရဲ့ရုပ်ရှင်တွေကိုထူးခြားစေတာကသူကဇလန်တစ်ပုဒ်တည်းကိုပြပြနေတာမျိုးမဟုတ်ပဲဒီဇလန်ကိုကြည့်ပြီးတဲ့နောက်မှာတော့ဆက်တွေးနေစေတဲ့အတွေ့အကြုံအသစ်တွေကိုဖန်တီးပေးတယ်။ဒါကြောင့်ခရစ္စတိုဖာနိုလန်ဆိုတာကရုပ်ရှင်ရိုက်တဲ့ဒါရိုက်တာတယောက်ဆိုတာတက်စီနီမာကိုတွေးပုံတွေးနည်းပြောင်းလဲစေခဲ့တဲ့ filmmaker တဦးလို့မြင်တယ်။သင်ရောနိုလန်ရဲ့ရုပ်ရှင်တွေထဲမှာဘယ်ကားကိုအကြိုက်ဆုံးလဲဆိုတာ comment မှာရေးခဲ့ပေးပါဦး။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်။တတ